မကွေးတိုင်းဒေသကြီးလွတ်တော်အနေနဲ့ဒီနေ့အတွင်းမှာအုပ်ချုပ်ရေးမှန်တိုင်းတရားရေးမှန်တိုင်းတွေရဲ့85ရာခိုင်နှုန်းပူးပေါင်းဆောင်ရွက်နိုင်ပြီးအောင်မြင်နေတယ်လို့တိုင်းဒေသကြီးလွတ်တော်ဥက္ကဋ္ဌကပြောဆိုလိုက်ပါတယ်ဦးဇော်ဖေးသတင်းပေးပို့ထားပါရရှင်ဖေဖော်ဝါရီလ20ရက်နေ့မှာကျင်းပပြုလုပ်တဲ့ဒုတိယကြိမ်မြောက်မကွေးတိုင်းဒေသကြီးလွှတ်တော်စရုဒ္ဓပုံမှန်အစည်းအဝေးပထမနေ့မှာမကွေးတိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌကပြောဆိုလိုက်တာပါ။ဒါအပြင်လွှတ်တော်ကိုယ်စားလှယ်တွေအနေနဲ့တရားရေးမှန်တိုင်းကတီးကြားလို့ဖြစ်နေတဲ့အတွက်စောင့်ကြည့်ထိန်းကြီးဖို့လိုအပ်တယ်လို့အဆိုတွေတင်တဲ့အခါမှာလည်းအဆိုရကလုတ်ပေးနိုင်တဲ့အဆိုတွေဖြစ်ဖို့လိုတယ်လို့ဆိုပါရစေ။တရားရေးမှန်တိုင်းကတော့တီးကြားဖြစ်နေတာလို့လွှတ်တော်ကိုယ်စားလှယ်များအသိဖြစ်ပါတယ်။ကျွန်တော်တို့လွှတ်တော်ကိုယ်စားလှယ်များကဒီတရားရေးမှန်တိုင်းပေါ်မှာစောင့်ကြည့်လေ့လာမှုတွေပြုလုပ်ပြီးအပြာအထွေးညီရေးထွေးညီရေးတွေကိုပူးပေါင်းဆောင်ရွက်သွားနိုင်အောင်ကြိုးစားကြရမှာဖြစ်ပါတယ်အစိုးရမျိုးဝန်တွေအကြောင်းကိုပြောရပါတယ်ဒီအစိုးရနဲ့အစိုးရတစ်ခုတင်ရင်အစိုးရအနေနဲ့အကောင့်ထင်ပေါ်တယ်နဲ့ဆောင်ရွက်နိုင်တဲ့အစိုးရမျိုးဖြစ်ဖို့လိုပါတယ်အစိုးရအကောင့်ထဲမပေါ်နိုင်မှုဆိုရင်ကျွန်တော်တို့အလုပ်မဖြစ်ပါဘူး။ဒါမှတမ်းအဖြစ်ထားရှိပြီးဒီအစိုးရဆိုလို့ရှိရင်ဒါကျွန်တော်တို့မှတမ်းအဖြစ်ပဲထားရှိနိုင်မှာဖြစ်ပါတယ်။ဒါကြောင့်မလို့အစိုးရဆိုလို့ရှိရင်အတတ်နိုင်ဆုံးကျွန်တော်တို့လွှတ်တော်ကနေစီစစ်ပြီးလက်ခံပါတယ်။ဒုတိယကြိမ်မြောက်မကွေးတိုင်းဒေသကြီးလွှတ်တော်စရုဒ္ဓပုံမှန်စီဝေပထမနေ့မှာစလင်းမြို့အမှတ်နဲ့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ကအလေးချိန်တွေတင်းတောင်းတွေကိုတပြေးကြီးတတ်မှတ်ပြီးဘူးအစိုးရကိုတိုက်တွန်းကြောင်းအဆိုကိုတင်ခဲ့ပါတယ်လွတ်တော်ကိုယ်စားလှယ်အနေနဲ့အများနဲ့နေမြေကိုပြင်ဆင်တဲ့အခါမှာကျွန်တော်တို့ဒီတိုင်းစာရေးအတွက်မှာရှိနေတဲ့တောင်တယ်ဘာများစုနဲ့ထိတွေ့ရအောင်တို့တို့ဒီထက်အဲ့မဲ့ကျွန်တော်ဒီအစိုးရပြောခဲ့တဲ့အတိုင်းတို့ရဲ့အဓိကသံဝင်မှုတုံ့ပြန်တာနေရာတက်ကုန်ပစ္စည်းတွေရောင်းချကြတာအကြမ်းနဲ့ဒီစင်ပါကို product value added လုပ်ထားတဲ့အားမျိုးရောင်းချတာမျိုးမဟုတ်ဘူးဆိုတဲ့အခါကျတော့ဒီသူတို့ရောင်းချရတဲ့နေရာတစ်ခုများဒါတွေအတွက်ကခက်ခဲတစ်ခုပါလဲဆိုတော့ဒီလေးတင်းနောက်အခြေအနေပုံမှန်စာကိုက်မဖြစ်တဲ့ကိစ္စဒီကိစ္စတွေအတွက်ကဆက်ဆက်ကဒီထားပြခဲ့တဲ့အမျိုးပေါ့နော်သိပြီးတော့ကျတော့အရေးမဆိုင်ခဲ့ဘူးဆိုတာဒါပေမဲ့အမှန်တကယ်နဲ့နာဖို့ကလည်းပဲဒီတောင်ကလေးသမားရဲ့ပုံမှန်ဓာတ်ရိုက်ထိခိုက်နေတယ်အတားပြပါနေ့စဉ်ကြုံတွေ့နေရတဲ့ပြည်သူတွေအတွက်လည်းပဲဒီကိစ္စတွေကရှိနေတာပဲဒါကရောင်းသူပဲသူအတန်တူဆိုတဲ့သဘောဆိုပေမဲ့ဒါပေမဲ့တစ်ဖက်ကကြည့်ရတော့လေဒါဥရီကိုချိုးဖောက်တယ်ဖြစ်နေတယ်ဥရီနဲ့အညီရနိုင်ငံသားတိုင်းအနေနဲ့ရအပ်တဲ့အခွင့်အရေးဖြစ်တယ်လို့လိုက်နာမယ်တာဝန်လည်းဖြစ်ပါတယ်ဒါကိုကျွန်တော်တို့အစိုးရအနေဥဆောင်ကြက်မှတ်ပြီးတော့ဆောင်ရွက်ပေးနိုင်ဖို့အတွက်ဒီဆိုတင်ညွှန်းကြတာဖြစ်ပါတယ်ဒုတိယကြိမ်မြောက်မကွေးတိုင်းဒေသကြီးလွတ်တော်စရုဒ္ဓပုံမှန်စီဝေပထမနေ့မှာမေကွန်12ခုအစိုးတစ်ခုတင်သွင်းခဲ့ပါတယ်ကျွန်တော်ဇော်ဖေးပါ